ยังงงอยู่อีกโหดะยาวแลแลยาวลาแกเนี่ยลุงเล็กแลแกเนี่ยญาติมากูโหลยุบเลยปังกาตันใหญ่คันญาติกามาสิโหลเสร็จซะเวญญะนะเนี่ยหลุมยุคันญาติเค้าเนี่ยเอาพี่เอาอยู่สุราลุญญาฤพอนี่แหละไม่จုံมุโหลไม่ยุบมุเนี่ยไม่จုံมุโหลไม่ยุบมุเนี่ยเอ้อถ้าจองแลยังงงกูก็ญาติมากูแกเนี่ย ဟုတ်ပါတယ်ဟုတ်ပါတယ်ငါအောဟာငါအောလို့ထန်းတော်တဲ့မမနေမိလို့ရန်ကုန်သူကိုချစ်မိအခုလို့လှက်လှက်ပါခံရရတာနေကြောင့်နေပါသေးတယ်နေတယ်မှားပါငါအောမှားတယ်မအောမှားပါတယ်မင်းတို့ရန်ကုန်မြို့မှာ ชิโกกระไบในตัดทางมามาจ้ามีหลุมมาเยบาลีกวยชวยกุมเยอเมนโนชวยกุมยุมมาอะเตนะลุงโลอตุลุยานามามาจ้ามีหลุมมาเยบาลีกวยชวยกุมเยจิตะกะญาญะชูอะเตนะลุงมะปะอุกวยเมนเนตุตวาเยเดตะมะราอยู่เนมาจาเกยยีดะลาอะเกระวิอะเปียนมาเมยิกะเลดะลา ဒီကုမာလာဒိဆိုင်ယုံမာလာမကွေရတော့ဘူးဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်မင်းတို့ရန်ကုန်မြို့မှာအချစ်ကိုဘိုင်းနဲ့ယုံနေမကဘူးအသင်းနှလုံးကိုအတုလို့ယုံနေမကဘူးမိတာကိုယာကာဆွဲတဲ့လူတွေအချစ်ကိုဘီပီအိုက်ဆေးအတုတွေလို့ platform ဘန်းတဲ့မယ်လိန်ရောင်းတဲ့လူတွေဘာသာစုံဂုံတုနဲ့အောင်ရအောင်ဆိုပြီးတိတ်တိတ်ကိုဖွင့်နာထောင်းမှကြိတ်ကြိတ်တို့လူစီကားနေတယ်အချစ်ကျူရှင်ကြောင်းဖွင့်နေတယ်ဆိုတာကြားဘူးကိုယ်မယုံမိလို့ကြုတ်ပါခဲ့ကြုတ်အဖြစ်ပဲကြုတ်အဖြစ်ပါအေးလေမင်းနဲ့သူသွားခဲ့တယ်ရွှေတုံဘုရားရဲ့တရိတ်ဆန်ယုံရဲ့ကရဝိတ်နဲ့သမရယုံရဲ့ ไอ้นี่ญาติတွေကနေရာတစ်ခုကမှကြုတ်ရဲ့အသေးနှလုံးကြုတ်ကြခဲ့ပြီးဆိုတာကိုမင်းလည်းမသိပါစေနဲ့အညာကလူတွေလည်းမသိပါစေနဲ့သူစူတောင်းပါညာညာသဲမပါပါပဲငိုမဲမကျင်နဲ့ရန်ကုန်မြို့သူဒီအညာအောက်ပြေးဝဲလဲသွားဘာလဲဆောင်ရမင်းပါလာခဲ့တဲ့ အညာရောက်ရင်မေးကြလိမ့်မယ်တကောက်ဖားလေးကိုမောင်ဖွင့်ပြမယ်မေတ္တာပုံတွင်မင်းရဲ့စာရင်းအောက်ပြည့်အတွက်အညာပြည့်စည်အညာမမိရဘူးမောင်ဖွင့်ပြလိုက်မယ်အောက်ပြည့်မှာမွေးတယ်အညာအူရဲ့တရားလန်လို့ကြပြမဆန်လို့ညာကိုပြန်တော့မယ်ဣတိအညာပြန်အသဲမပါဘူး ချုပ်မလို့တော့ပါဘူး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 ဒါပေမဲ့ကျုပ်အညာကိုပြန်ရောက်ရအောင်အောက်ပြေအောက်ရွာကဘာလက်ဆောင်ကြီးပါတယ်လို့ဆိုရင်တော့မိကြရင်တော့ပေါ့ကွာကျုပ်ရဲ့တကောက်ပါလေးကိုဖွင့်ပြလိုက်ဦးမယ်ပေါ့အေးလေးအောက်ပြေမှာမွေးတဲ့အညာစုကိုကျုပ်နှုတ်ဆက်လိုက်ပါလေကျုပ်ခွေးကြိုကငိုနဲ့ပြန်အညာကိုပြန်တော့မယ် ညံ့တော့မယ်ညံ့တော့မယ်အညာပြားသဲမပါပါပဲငိုမဲမကျင်တဲ့ရန်ကုန်မြို့သူမိအညာအေးအောက်ပြေရွာလဲသွားဘာလဲဆောင်ရမင်းဘာလာခဲ့တဲ့အညာရောက်ရမင်းပြေးကြလိမ့်မယ်တကောက်ဖားလေးကိုမောင်ဖွင့်ပြမယ်မိတ္တပုံတွင်မင်းရဲ့စာရင်းအောက်ပြေအတွက်အညာပြည့်စည် အညာမမိရဘူးမောင်ဖွင့်ပြလိုက်မယ်နော်အောက်ပြေမှာမွေးတယ်ညာသူရဲ့တရားလန်လို့ကြပြမဆန်လို့ညာကိုပြန်တော့မယ်